ကျွန်တော်ကဟိမင်းထိုက်ပါပမာနဲ့နာကလူမျိုးဖြစ်ပါတယ်အာကျွန်တော်မှာသမီးနှစ်ယောက်ရှိပါတယ်တယောက်ကခုနှစ်နှစ်တယောက်ကငါးနှစ်ဖြစ်ပါတယ်မေဂရိစ်နဲ့ဟိုဇဲနာလို့ခေါ်ပါတယ်ကျွန်တော်ဇနီးတရားတော်လွန်ခဲ့တဲ့အာငါးနှစ်ဝင်ကျင်ကဘုရားသခင်ခေါ်တော်မူခြင်းခံရပါတယ်ကျွန်တော်သမီးနှစ်ယောက်နဲ့ယုံကံပြီးတော့ ကျေးဇူးတော်ချီးမွမ်းရင်းနဲ့အမှုတော်ဆောင်ရွက်ရှိပါတယ်လို့သူတို့ဖြစ်တော့ရောမအသင်းတော်မှာဒုငယ်ကိုအဓိကကြည့်ပါတယ်အသင်းတော်ရဲ့အတွက်အတွင်းမူလဲလုပ်ပါတယ်လိုင်ဘရီလဲကြည့်ပါတယ်နောက်MIN City မှာလဲကျွန်တော်စေတနာဆရာဖြစ်ဘာသာရဲ့တစ်ခုကိုသင်ပေးလျက်ရှိပါတယ်လို့ကျွန်တော်ကိုဒီကောင်းစဉ်နဲ့ပြောဖို့ဖော်ပြတဲ့ခါမှာဒီကောင်းစဉ်ကတော့ ကျွန်တော်ရဲ့စာတန်းရဲ့အဓိကကောင်းစဉ်ဖြစ်ပါတယ်ကျွန်တော်စာတန်းကတော့ကျွန်တော်ရဲ့နေမှာရှိတဲ့ဓမ္မဆရာများသင်္ဦးဆရာများကိုအဓိကထားပြီးတော့လုပ်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်စာအုပ်လဲထုတ်တဲ့ခါမှာတော့စာအုပ်မှာတော့အသင်းတော်ပရိပခအသင်ပြောင်းခြင်းအတွက်အသင်းတော်ကောင်းဆောင်မှုဆရာနီးပြူပါဆိုပြီးတော့ပဲထုတ်ဖြစ်ပါတယ်ဒီနေ့လည်းအဲ့ဒီပုံစံနဲ့ပဲပြောသွားမှာဖြစ်ပါတယ
theology ne ni sat de tu re a long phit ja de kha ma ho lu yin tu shin byo lai lu shin a long ho khet yong nai me lo myo lin ba de lo a lo ho chano ye ho paper ko le pi tha ba de a chein tu re twae de chu ho paper le phat tha pi ja phit ja ba phit ba de chano lo a thin naw ri ma a thin naw da ba ga tu ye long gan ni aw myin ne a thin naw da ba တကယ်ပဲဟိုပြောစရာကောင်းတဲ့အသင်းတော်ဒီတစ်ပါးဖြစ်နေခြင်းအားတဲ့ဘယ်ပုံမှာလဲမူတည်နေမလဲဆိုလို့ရှိရင်အဲ့ဒီအသင်းတော်ကအသင်းတော်ရဲ့ခေါင်းဆောင်နဲ့တူတယ်ရအဲ့ဒီအသင်းတော်မှာဖြစ်နေတဲ့ပရိပခ္ခတွေကိုဘယ်လိုများကင်တွယ်နေသလဲဆိုတဲ့ကင်တွယ်ပုံနဲ့လည်းများစွာသက်ဆိုင်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့စာတန်းအဲကျွန်တော်ဒီနေ့ပြောပြသွားခြင်းတဲ့အဓိကအကြောင်းအရ
ဒီပရိပခာရဲ့သူ့ရဲ့တီအိုဒီပေါ်မှာအခြေခံပြီးတော့ဟောပြသွားမှာဖြစ်ပါတယ်အဲ့လိုမျိုးတမန်ကျမ်းစာနဲ့ကိုင်တွယ်ရင်တော့သိကြတယ်ကျွန်တော်တို့ခရစ်ယာန်တွေရဲ့အချုပ်အချာဖြစ်တဲ့တမန်ကျမ်းစာတိုင်းခရစ်တော်နီလန်တိုင်းလုံးမယ်ဆိုရင်အဲ့ဒီအသင်းတော်ကအရှင်ကိုရှင်သန်မယ်ကြီးထွားမယ်ငြိမ်းချမ်းတဲ့အသင်းတော်ဖြစ်မယ်ဆိုတာကျွန်တော်တို့အားလုံးမုန်းချမလွဲဖြစ်တယ်ဆို
ကောင်းတဲ့ဘက်ကိုလည်းသွားလို့ရသေးတယ်ဖျားပေးတဲ့ဂျေဇုတော်လမ်းကြောင်းနဲ့ဖြစ်နိုင်နေဆိုတဲ့ဟာကိုဒီဟောပြသွားမှာဖြစ်ပါတယ်အဲ့တော့တို့ပရိပခအသင်းတော်ကြီးမှာမကျမ်းမှာခြင်းတွေယူဆောင်လာပါတယ်ဥပမာမြန်မာပြည်မှာရှိတဲ့ဒီမှာသူတို့ဖြစ်ကျွန်တော်နှီးဆက်ဝင်းကျင်မှာတွေ့ရတယ်မှာတချို့လည်းအသင်းတော်တွေကိုယ်ကုန်နေအဲကောင်းဆောင်နဲ့တင်းဥစရာတွေကြီးဘက်ကတဖွဲ့စီကွဲပ
ဆိုတော့ပုံစံမျိုးတွေလည်းတွေ့ကြရတယ်အဲ့တော့အဲ့လိုမျိုးတွေဖြစ်လာတဲ့ခါမှာအသင်းတော်ကဖရာသခင်ရဲ့ဘုန်းတော်တင်ချဖို့နဲ့တသက်ခံဖို့ဆိုတော့အင်္ဂလီဟောမဲ့ရာမဟောဘဲနဲ့အပြည့်တနာပဲပရိပခါတွေနဲ့ပဲကြောင်းနဲ့တောင်လိမ်ပတ်နေကြတယ်ခါမှာလောကမဲ့လို့ကိုအာဇုမန်တယ်မလုံးနိုင်ဘူးဒါညှိုးနှိုင်းတဲ့ဖြစ်နေတဲ့ကြုံနေရတယ်ဆိုတဲ့ဟာကိုနားလည်လို့ရပါတယ်အဲ့တော
ဒီနေ့ဒီဖြစ်လာနိုင်တယ်အဲ့တော့အသင်းတော်ကနေတချို့လေတိတ်တိတ်ကလေးထွက်သွားတဲ့သူတွေရှိတယ်အာဒီအသင်းတော်မှာတော့စင်မပြေတော့ဘူးဆိုထွက်သွားတယ်အဲ့လိုထွက်သွားပြီဆိုကြတဲ့ကဖះသခင်အဲ့ဒီထွက်သွားတဲ့လူပေါ်မှာပေးထားတဲ့စုကျေးဇူးတွေကိုကျွန်တော်တို့ကလက်လွတ်ခံလိုက်တယ်လို့ဖြစ်သွားမှာပေါ့အဲဒီဟာတွေကိုဖြစ်သွားနိုင်နေဆိုတဲ့ဟာကိုဖော်ပြချင်ပါတယ်အဲ့တော့ ကျွန်တော်စာရမှာလည်းဒီမေကွန်လေးကုန်းနဲ့ပဲသွားပါတယ်ဒီနေ့လည်းဒီဟာလေးပေါ်မှာခြေခံသွားအောင်ပထမဆုံးကတော့သင်းတို့ခေါင်းဆောင်နေသင်ဥစ္စာပဲဖြစ်ဖြစ်အခြားခေါင်းဆောင်နေအကုန်လုံးက
เล่นออกมาปริภาคจုံลายปริภาคอูน้าเลยเลยบลูริมาปริภาคอูน้าเลยเลยบลูริไก่ตัวนี้จ้ะเลยสอญาติทั้งหลายญาติมาสอยปริภาคสอเลยสกากาโหနိုင်ငံเนี่ยฉิมาเวน้าเลยจ้ะเลยမျိုးဖြစ်တယ်နိုင်ငံကြီးปริภาคละเวน้าเลยปริภาคสอยင်บ่ได้ไม่ติดปฏิญาณสอยเนเนติดเอ๊ะอแค่ๆฤชุบเสร็จขัดได้หาฤสอยดาๆอะไรမျိုးน้าเลยจ้ะบ่ตะเกะตะเกะอ่ะปริภาคสอได้หาโก ဒီကြာနားမလဲတော့ဘယ်လိုဂိုင်တွေရမလဲဆိုတာဥပမာပြောရရင်ကျွန်တော်စာအုပ်ထုတ်တဲ့ခါမှာတချို့အတွက်တကယ်ပဲ stream ဖြစ်တဲ့သူတွေအများကြီးရှိတယ်။အမားတို့တင်းနေများပြောတော့မှာလားဆိုတော့ပုံစံမျိုးနဲ့နားနေတဲ့သူတွေလည်းအများကြီးရှိတယ်ပေါ့လေ။အဲ့လိုမျိုးတွေနဲ့ဖြစ်တော့ဒါတွေကိုမျှော်လင့်ထားတယ်ပေါ့လေ။ကျွန်တော်တို့အစဉ်လာရပရိပခါလို့ပြောလိုက်ရင်မျက်စောင်းထိုးအကြည့်ခံရမယ်ပုံစံမျိုးတွေနဲ
ကျွန်တော်အခြေခံပါတယ်လို့ကျွန်တော်တို့များတော်တော်များများသိတာကွန်ဖလစ်ရီဇော်လူရှင်းဆိုတာသိကြပါတယ်ပြိပခါဖြည့်ရှင်းခြင်းပေါ့ဒီမှာတော့အတွင်တောင်းခြင်းဆိုတဲ့ဟာကိုဒီကအထားချက်ပါတယ်သုံးမှာတော့တင်းတော်ပြိပခအတွင်တောင်းမှုဆိုရင်တမကျန်းသာဘာပြောရလဲဟိုဓမ္မပညာရှင်တွေကဘယ်လိုနားလဲကြားတယ်လဲဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်နောက်ဆုံးမေးခွန်းကတော့ဒီ တော့တဲ့တော့ကျွန်တော်ကလည်းပြိပခတွေကိုအတွင်ပြောင်းမှုဆိုရင်အဲ့ဒီခေါင်းဆောင်တွေကဘာတွေကျွန်တော်တို့ကိုလေ့ကျင့်ဖို့လုံးမလဲဘယ်အရေးသွေးတွေတိုးတက်အောင်လုပ်ဖို့လုံးမလဲဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့စဉ်းစားသွားမှာဖြစ်ပါတယ်လို့အာဒီမှာဒီစာအုပ်လေးပါပပလေးပဲတချို့လဲဖတ်ပြီးသားဖြစ်ကြမှာဖြစ်ပါတယ်အမိုင်တီယာဆိုလို့ရှင်တော့ပစ်စတရိုက်စင်တာမြန်မာလူပြန်ထားတဲ့ပပလေးလည်းရ
ထွက်ချက်တွေရှိရပေါ့ဒီနေ့အတွက်ကတော့အချင်းချင်းလေးဒီလောက်လေးကိုပဲအခြေခံပြီးတော့ပြောသွားကြပါမယ်အဲ့ဒါပြီးမှရတဲ့ဟာမှာတော့အသင်းတော်ကခေါင်းဆောင်တွေကတချို့ကဗာမြင်လဲဆိုလို့ရှိရင်ပရိပခဆိုတာသင်္ဟုတ်ဆရာကိုယ်တိုင်လည်းစနိုင်တယ်သင်္ထောက်ကြီးလည်းစနိုင်တယ်သင်းသူသင်သားတွေလည်းစတယ်သူဖြစ်နိုင်တယ်အကုန်လုံးဖြစ်နိုင်တယ်ဆိုတာတော့လက်ခံကြတယ်ဒါပေမဲ့ပရိပခဖြစ်လို့ရှိရ
ပြောလဲဆိုတော့တင်းစရာတွေတပါကျွန်တော်တရားကိုသွားရှင်းဘူးတဲ့ခါမှာဘာပြောလဲဆိုတော့ဆရာတဲ့အဲ့ဒီတက်ရောက်ပဲတဲ့အဲ့ဒီတက်ရောက်ပဲတဲ့ဘယ်အချိန်မှဆိုအဲ့ဒီတက်ရောက်ပဲဆိုပြီးတော့မြင်ရတယ်ပေါ့လေအဲ့တော့ဒီတက်ရောက်ပဲအချိန်တော့ပြိပခါဥပန်းဒီနေဆိုတော့လေကျင်ထဲမှာတမျိုးလေးထွက်များသွားလိုက်ရင်ပေါ့တနည်းနည်းနဲ့ဘုရားသခင်ကရွှေ့ပေးလိုက်ရင်ပြီးသွားမှာပါလို့ထင်ထင
confirmation surau lo, tadi mesti jauh surau tu ya. Elok apa je le surau, peribah kah je biar, tenu tena cincin macam je, pade tu cincin mah, ya dua le sesang ini ko, biar di sahku surau aku, tadi melu kerja. Elok di mah peribah kah je cincin mah, na bayi le paman je bayar, di mah biar orang belu cincin ni le surau, biar le yang sama biar le, tadi ada tu cincin pade. CMB deh, dia asal sura mulut deh, nyai cuma, lalu tenor cuma, yang saya ni jari nyai siap. Di rat jor deh, sama peribahasa sura, cina lalu tadi, oh, matungli masih deh peribahasa ya deh bayar lo, matungli deh panai si ni jari, matungli deh panai si deh lo cina jari, apa nak ku dong mahu yang luna yau laga, eh, matungli muka bawa, cede sesang itu peribahasa lo kau bayar, cina lalu, eh ya. Kau mima nebe cuci, kau cedu nebe cuci, cincin me cuci. Nyalah tu bisu kerja, ibu aja madulu sih. Oh, cipta de sesan iya, peribahasa be cipta. Amian madulu jaro, ngadi lulu sih ne, nyadi lulu sih ne suku kerja gua. Ngalulu de dah ni baru mula dale suku kerja, ema peribahasa dah cincin. Elo peribahasa suka sih. Esok aro, oh peribahasa masih u ne jodoh jaya. Wadiahau nama lembut. Jombolin rajore, peribahasa itu yang jauh ni sura, adik bayar, ama, duri bawa, ada coba, itu yang jauh ni sura, ada lumbu saung, daya insan ni ada dua macam ni, jangan pemuja aku shocha biro, dia hanya dalam aku dua wajib me, tujuan jauh ni jangan pusing aku di saung yang dua, lumbu peribahasa si jauh dem, dua, ada senjeng, kau ni ada apa, jual yang tapi lumbu sesang ini apa, tuan si, peribahasa bawa tetan nama aku, tunggian yang tuan si. Di hal ini, udah baik, udah naik, udah kongsong jauh jauh sih. Nampak macam apa? Saya soya usul dekapa.
ตัวอมีเนี่ยตัวเราเงยงวยปี้ไปแล้วบาเดตนามันไม่ใช่บาปริบะขะมันไม่ใช่ตัวอะไรไม่เนี่ยแล้วใบแม้ตะชาหลูเนี่ยเนี่ยก็ไม่รู้ดาไม่เตียวอาจารย์เพิ่นพูดเนี่ยลงเนี่ยเดี๋ยวหกก็ไม่รู้สรแล้วคําว่าเลยเลยสรอ ကိုခရီးတ်လုပ်တယ်အဲ့တော့တခါလေကျွန်တော်တို့ကကွန်ဖလစ်ဆိုတာကြီးကိုကြောက်နေရဲ့အချိန်မှာဂျွန်ဘောနေတာဘယ်လိုပြောဆိုတော့မတရားတာတွေမကောင်းတာတွေအကျန်းဖက်တာတွေကိုတဲ့သူကြောင်းကျင်လေကွန်ဖလစ်ကိုခရီးတ်တော်လို့ရအောင်မယ်အဲ့တော့အန်အန်ဒီကအတိုက်ခံဆိုပြီးတော့ခရီးတ်လုပ်ခဲ့တယ်ဗောလေဒါမြန်မာပြည်ကြောင်းတည်းဆိုတဲ့အားလုံးကြည့်အဲ့ဒါဟိုပါလို့ဆိုတော့အဲ့ဒီကွန်ဖလစ်လု
ပြောရရင်ပရိပခဖြစ်ရင်တရားမှုရှိတဲ့နေရာ၄ခုရှိတယ်ပထမပရိပခဖြစ်တာ โอ้มันมีตาริဖြစ်လာတဲ့ခါမှာကိုယ့်ရဲ့ကောင်းမြတ်တဲ့ဝิญญေရသဘောတရားတွေကလည်းပျောက်သွားနိုင်တယ်အဲ့တော့ကိုယ့်ရဲ့မကောင်းတဲ့ဒီစိတ်ခံစားချက်တွေမကောင်းတော့ဘူးဆိုမှတော့သူများနဲ့ဆက်ဆံရင်လည်းဟိုမကောင်းတော့ဘူးအဲ့တော့တခြားလူနဲ့ဆက်ဆံရင်အစင်မပြေတော့ဘူးတခြားလူနဲ့ဆက်ဆံရင်အစင်မပြေတော့ဘူးဆိုတာ ਨੇ ဘာဖြစ်ပြီလဲဆိုတော့အသင်းတော်ထဲမှာဆိုရင်အသင်းတော်တစ်ခုလုံးတည်းအစင်မပြေတော့ကိုယ်နဲ့ဆက်ဆက်တဲ့အဖွဲ့အစည်းတစ်ခုလုံးပေါ်မှာလည်းတက်ရောက်မှုပါရှိသွားတယ်သင်ဥစ္စာနဲ့တစ်ထောက်တွင်လည်းအစင်မပြေတော့ဆိုမှအဲ့ဒီအသင်းတော်ကအဆက်ပြီးတော့မလွယ်တော့ဘူးပေါ့အဲ့လိုမျိုးဖြစ်ဖြစ်လာတဲ့အရာတွေကဘာဖြစ်လာမလဲဆိုတော့နောက်ဆုံးမှာတဲ့ ကျွန်တော်တို့ဒီနေ့ရင်ဆိုင်ရတဲ့ပရိပခါကိုကောင်းကောင်းမကင်တွယ်ဘူးဆိုလို့ရှိရင်အစဉ်လာဖြစ်ပြီးတော့အဲ့ဒီအသင်းတော်မှာလည်းအစဉ်လာကြီးဖြစ်လာမတရားမှုတွေမညီမျှမှုတွေဥပမာမျိုးသမီးအမျိုးသားခွဲခြားတဲ့ဟာတွေကအသင်းတော်ထဲမှာရှိနေအဲ့ဒါကြီးအစဉ်လာအတိုင်းပဲဆက်သွားမယ်အသင်ပြောင်းရမှာပါလားဆိုတော့လည်းနားမလည်နိုင်တာဖြစ်သွားနိုင်တယ်။ဟုတ်ကဲ့နောက်တစ်ခုကိုသွားကြည့်ပါမယ်။
Sinzarebo. Transformation about the whole day, Pribagati, Macauna, Nigella, Imacanago, yet the Borigo, Mianzon Sundame, Imabe Majazo, Bell Domnesro. Pana di Soloya, the lesser Bangule, said Domme. Do other barrels or a jangya bahudure, Pajangle, Bajang Pitales, a jang over Diga Chicane, resolution. Transformation at a bar from the Sassan Evo Machina. Sarusana General Nessan Ebilene, the National Name, the Bodamatis and Haria, is a Shinoya. Oh, a jaw, I bet she comes or not. Jan, you negate it, Sassan Eria, a bay of the man on Matido, so that on the new. At all, you were Jacob or the Aleo Bioin, do a resolution at all, ye do Zare. Transformation at all, a beyond led to a Kuna door, a legal room, so raw, a sound to Kulonas I ne. ဒီသက်ဆိုင်တဲ့အရာတစ်ခုလုံးကိုပြောင်းလဲရင်ပြောင်းလဲရမယ်အသွင်ပြောင်းရမယ်ဆိုတော့ရည်ရှိလေးဖြစ်ရမယ်ပရိပခတစ်ခုဖြစ်လို့ရှင်ဘာလို့ဖြစ်တာလဲဟိုအစဉ်လာအကြောင်းဖြစ်တယ်ဆိုရင်အဲ့ဒီအစဉ်လာကိုတရန်စဖောင်းလုံးဝရမယ်ဆိုတော့အချိန်ကကြာနိုင်တယ်ပေါ့လေခဏလေးနဲ့မကြည့်ဘူးဆိုတော့ဒါဟိုဒီနားလေးပဲအတူချုပ်အချင်းအဲ့လောက်လေးပဲပေါ်ပြကြပါမယ်အနောက်တစ်ခုကတော့အသင်း
ညာစီရအောင်မလို့နှစ်ယောက်ရှိရင်ကိုပရိပက္ခစနေပေါ့ကျွန်တော်ဘောလီတို့ရဲ့ပြောစကားလေးကိုပြန်ပြောရရင်ဂျင်းနစ်စ်ဝင်းဒိုးလို့ခေါ်တယ်ပေါ့လေသူကဟိုကဘာဦးကိုကဘာဦးပြင်ပေါ့လေးကိုပြန်ကြည့်ပါတဲ့အာရန်နဲ့အေးဝါကိုဖန်ဆင်းတော့တဲ့ဘုရားသခင်ကအဲ့နှစ်ယောက်လုံးကိုတဲ့ပုံစံနဲ့ညီဖန်ဆင်းတယ်ပြီးတဲ့ခါမှာဖန်ဆင်းခံနေကိုနာမည်ပေးခိုင်းတယ်ထိမ့်သိမ်းဆောက်
ဒီဝါဒီလိုပြေးကြမယ်အဲ့ဒီကလေးကိုကွန်ဖလစ်ကရှိနေရတယ်ဘလို့မကိုမဖြစ်အဲ့တော့ကျွန်တော်တို့အသင်းတော်တွေကွန်ဖလစ်ကိုဘာလို့ရမလဲဆိုတော့ဘယ်နည်းနဲ့မှရှောင်လို့မရဘူးကွန်ဖလစ်ကိုတွေ့လာတဲ့ခါမှာကိုဘလို့ရင်ဆိုင်မလဲဆိုတဲ့အပေါ်ပဲစဉ်းစားရမှာပေါ့
เออคอนเฟอเรนซ์ว่าเราคุยอย่างนี้ด้วยจมูกเลยสิไปเลยแต่ช่วงเดินออกเรียบร้อยเลยจะน้องสาวไปเล่าเรื่องนี้มาเราเดินออกเราบาปรีบข้ามาไม่ใช่หรอบาปยัดนามมาเลยไม่ใช่มีตาสูรู้เว้ยแต่แกอยากปรีบข้าจังกูไม่ตีได้เลยปรีบข้ากูตัวรู้ไม่รู้การด้วยนี่เลยสูรู้อันนี้ตาเราเนี่ยที่ชาน้ำเลยอย่างเช่นเลยแต่ช่วงเอ้ยเราไม่ใช่หรอเรื่องเก่ามาเลยยังจะนี่เลยสูรู้แต่พี่แม่บาปเชื่อเลยสูรู้ เดี๋ยวจะเดาใช้อะไรเดี๋ยวเราคงต้องช่วยอะไรอุดมเนี่ยเราจะนั่งดูว่าบ้านเราเป็นยังไงนี่เด้อโอ้ยยังไงงูพยองนี่ล่ะตัวมันหกจ้าเราเลยจะช่วยจ้าเราเลยแบบนี้เลยสิเราไม่พยองยังไม่สวยจะมุ่งเลยที่เราไม่ยังไงยังไงนี่ล่ะสวยจีเราจะช่วยจ้าเราเต้นอะไรมากกว่าน่ารำมันเลยล่ะเต้นดูเต้นอะไรจริงจริงยังไงบุตรเบลูเสียชีวิตอ่ะไอ้เบลูเสียเลยที่ชาวมันตีจ้าบุตร เออปริบก็คือปีสมาร์โรเส้นสายจูบีดอมไอจูบีดอมเส้นสายอยู่บาลูอเมริกาเปลี่ยนอะไรเต็มยาพูนด้วยนักูดังเปลี่ยนอะไรเส้นสายบูนด้วยแล้วมาเปลี่ยนอะไรตาวงวดยาไปชิบไปแล้วอารมณ์ดีเลยวอลดาวินเอจังหวะเปลี่ยนมาส่วนใหญ่แต่ที่ชูจ้าลาจิงอ่ะทุกขึ้นมาส่วนใหญ่ยามาเออชมอามาชินิเลยเอริเอชิมาบาลสโรแต่ชัวบาลสโรเนี่ยแค่นี้เลย แต่ช่วงจะเรียนภาษาสโลเล่นในการวิโรจน์ปมการเจเน่ที่เราไม่ได้ต้องเปลี่ยนเลยตัวเราไม่ได้ยามหูแต่คือช่วงเราปัจจุบันนี้มาตรงมาลุกเลยมหูอาจารย์พัฒน์วิโรต้องเปลี่ยนอะไรหมดเลยแต่รู้สิเลยอาจารย์มาเปลี่ยนเนี่ยต้องเปลี่ยนไออาจารย์มาเปลี่ยนเนี่ยต้องเปลี่ยนหมดเลยแต่ช่วงเรียนมาจีนเนี่ยจะเอางานรู้จริงตลอดหมดจะเอาสุดเลยจีรุ่นเดียดจะได้อะไรสิเอ๊ะมาแต่คือช่วงเราเนี่ยแนวไฟแนนซ์กูอดีตแนวไฟแนนซ์กูต้องอยู่วิ
community or reconciliation ကျွန်တော်ခုနကပြောတယ်အသင်ကြောင်းရင်းဆိုတာမလိုလားအတဲ့ဟာတွေကိုရက်တန့်ပြီးတော့လိုလားဟာတွေကိုဆက်ပြီးတော့သွားတယ်ဆိုတော့ဥပမာကျွန်တော်တို့လူလာတိုင်းအားလုံးကအပြစ်ကြောင့်မလို့မလိုလားအတဲ့အပြစ်ထဲမှာနုံနေနေတဲ့ဟာကိုတခင်ယေရှုကရက်စေတယ်အဲ့ရက်ပြီးတော့ရက်ရုံနဲ့မပြီးဘဲနဲ့ဘာဖြစ်လို့ဆိုဖခင်သားသမီးဆိုတဲ့အသွင်ကြီးကိုလည်းပြန်ပြောင်းပေးတယ်ဖခင်အမကောင်းလို့ရတော့မဟုတ်ဘူ
ဖျားသခင်နိုင်ငံတော်တည်ဆောက်ဖို့ခုနနိုင်ငံတော်ရဲ့အရည်အသွေးတွေကိုဝင်ကျင်မှာကျယ်ဝန်းအောင်လုပ်ဖို့အဲ့တော့မင်းနဲ့ရန်ဖြစ်ဖို့မသိမတင်လုပ်ပြီးတော့ဒီနိုင်ငံတော်တည်ဆောက်ခြင်းကိုသွားစီမဲ့အရာတွေကိုတားဆီးဖြစ်မဲ့ဟာတော့ငါတော့မလုပ်နိုင်ဘူးအဲ့တော့မင်းနဲ့ငါနဲ့ပြေးခိုးပြေးလည်မှဖြစ်မယ်မင်းနဲ့ငါနဲ့အစဉ်ပြေးနဲ့ဖျားအမှုတော်ကိုဆောင်ဖို့ငါရောမင်
conflict transformation theory อ่ะบาจิเลยสอคอนฟลิกต์ကိုအပြည့်လို့မမြင်ဘူးတဲ့အဖြစ်စီမဲ့ဟာလို့မမြင်ဘာလို့ရန်သူလို့လည်းမမြင်ဘူးတဲ့ကွန်ဖလစ်ကိုခုနကကျွန်တော်ပြောတာဘာလို့ဆိုတော့အသက်ရှင်ခြင်းအတွက်အသက်ရှင်ရည်ဖို့အတွက်အခွင့်အလမ်းလို့မြင်တယ်အခွင့်အလမ်းလို့မြင်ပြီးတော့သွားတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့အတင်းတော့ကိုယ်နဲ့ဖြစ်ပြတဲ့ကွန်ဖလစ်ကိုစတင်တဲ့သူကိုရန်သူလို့မမြင်ဘူးလို့တခ
ဒီလိုမျိုးအမြင်ပြောင်းဖို့လိုမယ်။မင်းကငါ့ရဲ့ရန်သူမဟုတ်ဘူး။မင်းကဖရဲသခင်ရွေးချယ်ထားတယ်။ဖရဲသခင်ခန့်အပ်ထားတယ်။မင်းဟိုဖရဲသခင်စုကျေးဇူးတွေနဲ့ပြည့်ဝနေတဲ့တပည့်တော်တယောက်။ခရစ်တော်ရဲ့တပည့်တော်တယောက်ဒီလိုမျိုးပြောင်းလဲမြင်ဖို့ရန်အတွက်လေလိုအပ်ပါတယ်။ကျွန်ဘောလွင်တက်ကတော့ဘာပြောလဲဆိုအခြားသောအရာတွေမှာအခြားသောသူတွေမှာဖရဲသခင်ကိုရှာကြည့်မိတဲ့အခါတဲ့
ဒီမှာဆိုတော့ဒီအဖွဲ့အမျက်နာကြည့်ပါဆိုတော့သက္ကာရှိတယ်။ဒါပေမဲ့ဖျားမျက်နာအသိမမြင်နိုင်ကြဘူးပေါ့နော်။ခြားကျင်တဲ့စိတ်ပဲပေါက်ကြတယ်ဟာပဲမြင်ကြတယ်။နံပါတ်၄မှာတော့လက်တလို့ချင်းနေမှကိုနားလေခြင်းဆိုတော့ပရိပခဖြစ်လို့ရှိရင်ဘလို့နားလေရမလဲဆိုတော့ကွန်ပလက်ထရန်ဆော်မေးရှင်းသီအိုရီကပရိပခဖြစ်ရင်တက်ရောက်မှုလေးနေရာရှိတယ်။အဲ့တော့ဘာမြင်ရမလဲဆိုတော့ဟာဒီနေ့ရ
เออไอ้ตัวนั้นพูดได้เนี่ยเอาเท่านั้นมาบีบูขณะนี้มีตาดูนั่นสูบเชื่อไหมขณะนี้ไอ้มีตาดูนั่นสูบอะไรเนเนลิจิลาไหมไอ้จิลาลูกเชียนอะไรสูบเชื่อลาลูกเชียนบาปนั่นสูบเสียงยืนมาเก้าหนุ่มสูงอารมณ์เต้นอะไรเสียงมาบีมาหูดอกูไอ้เราหน้าบ้านจะพี่พี่เนี่ยอะไรอ่ะที่ได้ไม่ท้าท้าลาลูกเชียนแต่พี่พี่เนี่ยบาปเสียงลาพี่ลาเราไม่สูเลยชีนี่กูกังกังต้องแต่ไหนบูรู้อะไรเออไอ้ยี่ตัวนี้เนี่ย ดูเดียวเด็กผู้อารมณ์เนี่ยเต็มไปด้วยส่วนน้อยไอ้สังเกตุก็จะนอนรู้เลี้ยงบุตรรู้อะไรประมาณว่าต้องเลี้ยงยังไม่อารมณ์บริบกข้าวสังเสริญเชื่อป่ะเดี๋ยวเรามาบริบกข้าจงรู้เชื่อเมื่อกลุ่มเลี้ยงบุตรเมียนั้นไม่ว่าประมาณเด็กผู้อารมณ์ว่าสิบริบกข้าบรรลุเลยบรรลุได้ปานี้อะไรบรรลุในเส้นนี้อะไรบรรลุเช่นนี้สิเลยที่บริบกข้าเนี่ยอารมณ์พยายามบ่งนอเช่นเช้าบรรลุลงในมันเลยส่วนเมื่อกลุ่มเลี้ยงบุตรดูเดียวเด็กผู้อารมณ์ งานดีบริบกข้าเนี่ยก้าวหน้าไปกูที่เศร้าเสียเพียบเลยบารีรู้อะไรไม่เลยบารีรู้อะไรไม่เลยสุดแล้วสินะว่านับว่าต้องว่ารอไอ้ดูเรื่องงานไอ้ตัวเองเปล่าเนี่ยบารีกูนิยามเลยเรียรอไอ้ลูกงานกูอะไรงานคนเราเช่นเดียร์รีกูปีบุเปลี่ยนเลยที่มีเช่นกูตัวบุยันจะบารีอาบีไหนไม่เลยสุดเลยฮะกูเลยที่ชาลีสันสิบบาทนับว่านี่ก็รอบริบกข้าตัวเองเปล่าไม่สุดยิ่งจะรอ เราถ้าเราไปเลยสิเราเดินเปล่าไม่ยิ่งปงสันดิชาถ้าไปเลยมาเดสเสียสังอาลีนั่นเสียมาใช่ไหมเราอารมณ์ที่จะไปเลยนี่กูเดียวกันเลยกูเป็นมาลุชินเนี่ยตัวนี้เอาเส้นตัวไปไปเลยไปบีโร่เนี่ยนี่กูยังเส้นไปไปเลยไม่อยากวุ้นลุชินเนี่ยน้าเนี่ยต้องเอาขบีโร่ถ้าตัวไปเลยเนี่ยต้องเอาขบีโร่ถ้าตัวลุมาไม่ยังเนี่ยเดินเอาเปล่าไปเลยเดินเอาเปล่าลุมาไม่รู้สิเราดูตาหน้าบ้านดูรู้ บ่ทำว่าสบิโรจอยเลยฮะเลยบ่ได้เลยโหจะน้องมีกงไม่ใช่ว่าเลยตัวเองเปล่าบุญด้วยไอ้เราที่เขาเชื่อที่เขาเชื่อตัวไม่กูเนี่ยเชื่อเลยสิที่อะไรจริงกูเลยจริงไหมบริบกข้าทราบเชื่อสิ่งนี้ตัวกูตัวยังไม่เลยแข็งยังเลยตัวกูตัวจริงบุได้หรอตีดอกไม่รวยได้ไม่ได้แข็งยิ่งชูชักเกเรอย่างเว้ยไอ้เราจูบเพื่อตัวอะไรเนี่ยสั่งยิ่งกูเปลี่ยนเลยที่สาวผู้ตะคุดีตอนนี้เว้ยเฟซบุ๊กเฟซบุ๊กเรียบร้อยเลยไอ้เรา แต่คือช่วยคนเราเช่นนี้เปลี่ยนเลยต้องมีเช่นไม่ได้ยาพวกเปลี่ยนกล้องมือยันด้วยอย่ากล้องส่งนี่แหละไม่ใช่เลยไอ้เราปฏิบัติการตัวเองเปลี่ยนเช่นอย่างดีก็เฉลี่ยเช่นเราใช้มาเปลี่ยนเลย conflict resolution and transformation มาทรานส์ฟอร์เมชันอย่างแบบเจ้าอย่างดีก็ไม่ทำไม่เอาดีก็ไม่ทำว่าว่าดีก็ทำสั้นๆอยู่บ่หูอยู่เลยไอ้เรา face to face ด้วยเช่นอาเปียนเนี่ยบ่หูดีอะไรส่วนตัว ไอ้เดียวเนี่ย
communication scale. But from my own scale of bias or listening scale, a listening scale or IADS, like go to Bahabio the less or Nali or Natown a day, swing do a day. The two are do Bahabioris or Namaleo. Do the other who are speaking scale of bias or chicken your damn night, a chicken it, the garlic will be me, then let this out tingle, then let going in with Dame, the garlic will be that a skated or lure. It is kidding, never there, no, General Rimaro Mobile, General Saumaro, Yitare, Oma, Robert Kigan, Nuruza, how the way we talk can change the way we also do it. Do I? Elo, your complete transformation, people, and the Gagoni Connor Mugo, Bono, Diari, Shibare, Eradule, now by say when Zabio, Lila Bule, Abibarello, and all to the other who are all. Do not know who that they can use today, it's a jibba. But Amazin, my dear, I'll send to you, same as you, Judy, I sing with all. ลูกเตี่ยวเยอเมียนตะคู่ลงโอ้ไอ้เตี่ยวเยอดวินคันซาเจตะคู่ลงโอ้เฉิงตุโลเด้มากုံลงเนาะน้ําไม่เลยไหนน้ําไม่เลยไหนเนี่ยคํามาบาเลยสรเนี่ยเอาต้องอยากกูตัดดีคันพี่รอขอซ้อสรไอ้จาราတော့ม้าซ้อဖြင့်อ่ะบาเลยสรไอ้เปียมาได้ตัวก็วายวนซွတ်ซွဲဖို့วายวนပြီးတော့เมียอ่ะဒီလိုလောอ่ะသလားဆိုတဲ့ဟာကိုလုတ်ဖို့ခေါ်อ่ะမဟုတ်ဘူးတဲ့သူဘာပြောလဲဆိုတော့กูน้าထောင်ไปဖို့เนี่ยပြီးလို့ရှင်ပြန
ဟုတ်ပါပြီကျွန်မအဲ့တော့ဟိုပြောပြချင်ပါတယ်အဲ့နောက်တစ်ခုကိုသွားပါမယ်အသင်းတော်အားကြပြောလို့အိနှစ်ယောက်သုံးယောက်တက်တဲ့ခံလို့လည်းမရဘူးဆိုရင်တော့အသင်းတော်အားကြပြောပါတယ်ဘာဖြစ်လို့အသင်းတော်ကိုပြောရမလဲကျွန်တော်တို့ပါဝင်နေတဲ့အသင်းတော်ကကျွန်တော်တို့ကိုကျွန်တော်တို့အခက်အခဲတွေဖြစ်နေတဲ့အချိန်ဘယ်အချိန်နေမှာဆိုမှာဆူတောင်းပြီးတော့ကူညီပေးတယ်လိုအပ်နေတဲ့အချိန်မှာလည်းရိုင်းပင်းပေ
Ninja Chabum Ho. Minto, a jido, a medo, a lago, Bora Mopene. The gay go transform Lopo and Dredit. Timan now son say when Zazia Gaunaro, Valles Rock. ตะกอนเสร็จขึ้นมาเลยอะเถนโอสกานามาท่องเลยตาตนาปลุกแก่ตัวละกองอค้นกันแก่ตัวละกองทุสุโกหมัดหลอเจชินจี้ไล่เนาะยังเปาะเสียกองเลยโหเมียนๆถั่วตัวยังปี้ตัวเลยสุดแล้วปုံสันเนี่ยจั่วซอดีอ่ะแหละฟังก์ชันเนี่ยดิซิชั่นไม่ถูกฟังก์ชันเนี่ยดิซิชั่นผิดเลยแฮดดิซิชั่นไม่ถูกเลยฟังก์ชันเนี่ยดีเดียวเนี่ยดีกว่าอีกอย่างนึงเสร็จๆปี้แล้วตาตนาปิ้วไม่สามารถไม่หาเลยอ่ะฟังก์ชันเนี่ยยากอ่ะเสร็จไม่ปี้ได้คํามายาอ
ကျွန်တော်တို့ကပြည့်စုံတဲ့နေသူပြမသူကခွင့်လို့ပေးရမယ်ဆိုတာအများရန်ပတ်ထနာတော့ပြောဆိုလေးရှိကြတယ်။အဲ့ဒီမှာခရစ်စတိုဖာမာရှယ်ပြောတဲ့ခွင့်လို့ခြင်းငါမျိုးတော့ခွင့်လို့တယ်ဆိုတာလေလောက်ခံရတဲ့သူတားကောင်ကနေရွေးချယ်မှုတဲ့တုံ့ပြန်မှုဖြစ်တယ်။ဟိုလူကလုံးလို့မရဘူးခွင့်လို့ခြင်းဆိုတာခံရတဲ့သူကတော့လုံးလို့ရတယ်ဝင်တော့တွေရော့သွားမယ်။
ပြီးလို့ရှိရင်မုံတိနေတဲ့ဟာတွေအားလုံးကိုလုတ်ပြီးတော့အဲ့လူကိုပေးလိုက်တဲ့လက်ဆောင်ပဲခွင့်လို့ချင်းဆိုတာလက်တုံ့ပြန်ဖို့မဟုတ်ဘူးလေချက်ချင်းမေတ္တာကြီးပြဖို့ဖြစ်တယ်ပြန်လဲသိမြတ်ဖို့ဖြစ်တယ်ဆိုတဲ့ဟာတွေကိုနားလဲဖို့ဖြစ်ပါတယ်အဲ့တော့နံပါတ်3လေ့ကျင့်ရမယ့်အရာတော့အသိန်းတော်မှာပဋိပက္ခတွေကြုံတိုင်းကြုံတိုင်းမှာခရစ်တော်ဤသူဖြည့်ရှင်ပြီးတော့ဘာလို့
เออเดี๋ยวนี้อ่ะซีเย็นเนี่ยรีโซลูชันอย่างเราเนี่ยเนี่ยเนี่ยเทไลท์เดอร์ส่งเทไลท์เดอร์ส่วนแต่ข้าจะเลยดูเดียวอย่างเดียวก็ซีเย็นไลท์เดียวกับพยายามลงเดี๋ยวเราดูเรื่องว่าไม่ยังไม่เข้าหูสุดเลยครับเดี๋ยวเราจะอ่านอะไรบ้างเราส่งเช็คกันหรอเออเดี๋ยวนี้มาเลยยัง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 เดี๋ยวเรายังเจอมุกโอ้พันดีว่ะคอมเพลตฟรานซ์ฟอร์เมชันลูชันอะไรยังยังยังลูชันไม่เจอเลยยังยังเนี่ยยังเจอมุกก็ชอบวิสุระอาจารย์พันมุริโอยังสามเ
differentiation or self so that yeah go le kong kong na le pay nai ne tia myat da le ni ne be lou me tia thiphin go pom phor bu de chit ba le a lo naw so mi gong chaw ya tin lo kong saw mya a mu lo saung le a long di tin lo ma chong de ya le paribakha go myat kwe me pyu ja ba ne myat kwe pyu lai me han saung tha me so lo shin ai tin lo a cha na la ma chit ba le tiao chin ye khan na sei wi nyin go thi khai de lo ကိုယ်နဲ့ဆက်ဆိုင်တဲ့လူတွေအပေါ်မှာလည်းအများကြီးထိခိုက်လာမယ်။သင်းတော်တစ်ခုလုံးကိုလည်းထိခိုက်လာမှာဖြစ်တယ်လို့အစဉ်အလာကြီးလည်းဖြစ်သွားမှာဖြစ်ပါတယ်။အဲ့တော့မညီမညွတ်တွေဘုရားသခင်ရဲ့နိုင်ငံတော်ရဲ့ဆန္ဒမှုနာတွေကိုပြပြစီမယ်ဆက်ဆံရေးတွေပြပြစီမယ်အသင်းတော်ရဲ့သတင်းကောင်းကိုလည်းရုပ်ဆိုးစီမှာဖြစ်ပါတယ်။သတင်းကောင်းပြောမယ့်နေရာကအတင်းကောင်းပြောနေတဲ့နေရာတွေအတင်းကိ
ပြိပခအသွင်းမြောင်းရင်းနီးလန်းကိုအသုံးပြုဖို့ရီဇော်လူရှင်းကိုကျွန်တော်မကောင်းဘူးလို့မဆိုလိုပါဘူးအသိန်းတော်နဲ့ကြိုက်တာကတော့ရီဇော်လူရှင်းတဲ့ကွန်ဖလစ်ရီဇော်လူရှင်းတဲ့ကွန်ဖလစ်ထရန်စဖော်မေးရှင်းဒီခရစ်တော်ရဲ့နီးလန်းနဲ့ကြိုက်တယ်လို့ကျွန်တော်မြင်ပါတယ်ဒါသာလျှင်ကွန်ဖလစ်ကိုကင်တွယ်တဲ့နေရာမှာအသိန်းတော်အသိန်းတွေအဆုံးလို့မြင်ပါတယ်အားလုံးပဲအသိန်းတော်များသည်ဒီနီ
Okay, Yango Tampushi, the presentation good in the other, it's best. Yaji, go to bed, is it in Shibare.